အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်ကြောရောင်းကတော့ဆရာကြီးစံစာနေကိုရဲ့ဒီဇင်ဘာလအတွက်ပထမတစ်ပတ်စာဟောစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဇင်ဘာလ1ရက်နေ့မှာဒီဇင်ဘာလ9ရက်နေ့ထိတပတ်တာဟောစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို Subscribe မနေရသေးဘူးဆိုရင် Subscribe နေပြီးအားပေးသွားကြပါနောက်တစ်မြောက်ဟောတယ်များအမြင်သာစင်နိုင်ရန်အတွက်လည်းဘေးနာကခေါလုံးလေးကိုတောင်းထဲမီအောင်တစ်ချက်လောက်တော့တီးပြီးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဘေးရင်ဟောတယ်များကိုအမြဲမပြတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအဲအခုဆက်လက်ပြီးတော့ဆရာကြီးစံစာနေဖို့ရဲ့ဟောတယ်ကြီးကိုဆက်လက်ပြီးနားဆင်ပေးသွားကြပါခင်ဗျာကျေးဇူးများကြီးတင်ပါတယ်တနင်္ဂနွေနေ့မွေးစွာလုံးမင်္ဂလာပါ2022ဒီဇင်ဘာလ1ရက်နေ့နေ့9ရက်နေ့အတွင်းမှာအပြောင်းလဲနဲ့တိုးတက်မှုရှိမယ်ရပိုင်ခွင့်နဲ့လဲဝဲပြန်ရမယ်မမျော်လင့်မဲ့ခီးသွမ်းမယ်ခီးသွားခြင်းဖြင့်တိုးတက်ခြင်းကိုကြုံမယ်ရင်းနှီးသူများနဲ့စကားများတတ်တယ်တရက်နေ့မှာကောင်းသောပြောင်းလဲနဲ့တိုးတက်မှုရှိမယ်2ရက်နေ့3ရက်နေ့တွေကအထူးကောင်းတဲ့ရက်တွေဖြစ်တယ်4ရက်နေ့မှာတိုက်ခံတဲ့ရန်နဲ့ရှင်ပြီးလောရမယ်9ရက်နေ့မှာခရီးကံပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်6ရက်နေ့မှာငွေရေးကြေးကံကောင်းမယ်ဥတီချက်စစ်နဲ့လုပ်ကံခြင်းကြိုးပင်မယ်9ရက်နေ့ကတော့မြင့်မြတ်သောနေ့လာပြည့်နေ့ဖြစ်တဲ့အနေကစားကတာတော်ကိုနာယူခြင်းပြုပါနောက်လူဒါနတစ်ခုပြုပါကောင်းသောကံပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်ဒီကာလအတွင်းမှာတနင်္ဂနွေနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကြိုးပေးတယ်ကြာသပတိနေ့မွေးသူတွေတနင်္လာနေ့မွေးသူတွေကြောင့်စိတ်နှောင့်ယှက်တွေကတိကောက်နေတယ်ဖြစ်တတ်ပါတယ်နှစ်သုံးကိုကနန်းကျိုးပေးတယ်အဖြူစိမ့်မိကိုရောင်တကိုသုံးပြီးတော့အလိုရာကိစ္စဆောင်ရွက်နိုင်တယ်တရက်နေ့ဒီဇင်ဘာဟာခေါင်းဆေးကောင်းလျှော်ပြုရမတန်ကောင်းတဲ့ရက်ဖြစ်တယ်အဲ့ဒီမှာခေါင်းဆေးကောင်းလျှော်ပြုပြီးလူရှိရဆုတောင်းရင်ဆုတောင်းပြည့်မယ်အဖြူရောင်စိမ့်ရောင်မိကိုရောင်ပန်းတို့ကိုဖျားကတ်လို့ပြီးတော့အလိုရှိရာလေးတွေဆူတောင်းရင်ဆူတောင်းပြည့်နိုင်တဲ့ကံကြမ္မာရှိပါတယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2020ဒီဇင်ဘာလ1ရက်နေ့နေ့9ရက်နေ့တော်အတွင်းမှာအရာရာအဆင်ပြေမယ်စိတ်ချမ်းသာမယ်မေကောင်းဆွေကောင်းထောက်ကူရမယ်လုပ်ငန်းမရှိသူလုပ်ငန်းရရှိသူတိုးတက်မယ်အရာဝင်းနဲ့ဆက်သွယ်ပြီးလုပ်တဲ့လုပ်တဲ့ရည်မှန်းထားသူတွေအဲ့ဒီကာလအတွင်းအဆင်ပြေမယ်ရှင်ပြိုင်မှုတွေရှိခဲ့ရင်လည်းမလွဲသေးကြပါအောင်မြင်ခြင်းနဲ့ကောင်းသောကံတွေရရှိလိမ့်မယ်တရက်နေ့မှာကောင်းစေကောင်းလျှော်ပြုပါကောင်းခြင်းကံတွေလည်းရှိတယ်အောင်မြင်မှုတွေလည်းရှိနေတယ်နှစ်ရက်နေ့မှာကြံ့ကြံ့နေတဲ့ရပိုင်ခွင့်တွေကိုလက်ဝဲပြန်လည်ရအောင်စီစဉ်နိုင်တယ်သုံးရက်နေ့ကရံများတဲ့နေ့တိုက်ခံများတဲ့နေ့အထင်မှားခံရတဲ့လေးတွေဖြစ်ရှင်းရတတ်တယ်လေးရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းနဲ့အမျိုးသမီးမိတ်ဆွေတူထံမှကောင်းသောကူညီရပြိုရသူတွေစမ်းပွင့်မယ်ငါးရက်နေ့မှာခရီးကိစ္စအပြောင်းလဲကိစ္စတွေစီစဉ်လို့အချိုးရှိတဲ့နေ့ဖြစ်ပါတယ်6ရက်နေ့မှာငွေကြီးလက်လာပါဥစ္စာတနာဖွံ့ဖြိုးမှုကံအထူးကောင်းပါတယ်ခொနည်းနေ့မှာရံများမယ်တိုက်ခတ်များမယ်အဲ့ဒီကလာပြည့်နေ့နဲ့ဗုဒ္ဓနဲ့တိုက်တော်အနေကစားကတာတော်နာယူခြင်းရွတ်ဆိုခြင်းဓမ္မဒါနပြုခြင်းအနေကစားတင်ခြင်းကိစ္စတွေဆောင်ရွက်ရင်တော့အညာကင်းပြီးကောင်းခြင်းကံတွေဖြစ်ထွန်းနိုင်တယ်ဇာတပတိနေ့ဗုဒ္ဓနဲ့အင်္ဂါနေ့မွေးသူတွေတပတ်တာတွင်ကိုအချိုးပေးမယ်တနင်္လာနေ့သောကြနေ့မွေးသူများကြောင့်စိတ်နှောင့်ယှက်လေးတွေဖြစ်တတ်ပါတယ်369ခန်းနေ့ကျိုးပေးတယ်အပြာရောင်နီရောင်ချက်သွေးရောင်ဝတ်ပြီးအလိုရှိရာကိစ္စများဆောင်ရွက်ပါအနီရောင်ပန်းဝင်တို့ကိုဖျားတင်ပြီးလိုရာဆန္ဒပြုပါဆန္ဒပြည့်မယ်ဆုတောင်းပြည့်ပါလိမ့်မယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2020
December 1st နေ့အနေခုနှစ်နှစ်အတွင်းအရေးပါတဲ့ဆုံးဖြတ်ချက်ချမှတ်ရမယ်အပြောင်းလဲတဲ့တိုးတက်မှုရှိမယ်ခရီးကံကောင်းမယ်ထူးခြားတာကနက္ခတ်တို့ရဲ့ပြောင်းလဲအင်္ဂါကျွေးအနေထားအမြင့်မားဆုံးသောအနေထားကိုရောက်ခြင်းဒီကြောင့်ရသည့်ဆက်ဆံမှုကြောင့်အင်္ဂါနေ့မွေးသူတို့ဟာဒီဘက်ထဲမှာကိုစပြီးတော့ဘဝကံပြောင်းလဲရှိပြီးထူးခြားတဲ့ကံကောင်းခြင်းတွေရှိမယ် ပြည်ရင်ကင်းကနဲ့ပြောရရင်ထီးပြူဆောင်ရင်စိုက်တယ်။နောက်အင်္ဂါနဲ့တနည်းလာနဲ့တထက်တဲကြပြီးတော့ထူးခြားတဲ့ကံပြောင်းနေအင်္ဂါဂျိုကကောင်းကင်မှာရှိတဲ့အင်္ဂါဂျိုကဗာမြေပြင်းနဲ့အနီးဆုံးနေရာနဲ့ရောက်ရှိပြီးတော့ကောင်းသောကံကျမတို့ကိုအင်္ဂါနဲ့မွေးသူတွေကိုပေးမဲ့ကာလကိုရောက်နေတဲ့အတွက်ဒီကာလအနေစပြီးတော့အလုံးစုံသောကောင်းခြင်းတွေရှိအနာဂတ်မှာရှိနေပါတယ် တရက်နေ့မှာကောင်းသောပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။ရှင်မန်းချက်စစ်တွေကိုအောင်မြင်အောင်ဆောင်ရွက်ကြိုးပေးနိုင်တယ်။နှစ်ရက်နေ့မှာရပိုင်ခွင့်တွေလက်ဝယ်ပြန်ရမယ်။ကောင်းသောကံပွင့်မယ်။အရာရာဆင်ပြေမယ်။သုံးရက်လေးရက်နေ့တွေမှာအရာရာဆင်ပြေချုံးမွေတယ်။ငါးရက်နေ့မှာရန်တိုက်ခံတဲ့ထိတ်တိုက်တွေ။၆ရက်နေ့ဟာထူးခြားတဲ့နေ့။အင်္ဂါနေ့မွေးသူတွေအတွက်ထူးထူးခြားခြားကောင်းခြင်းကံတွ
ngaya swan tati mien zong ni tao yao pi lo. Eri chen ngan sa pi kao nian kan tani dwe inga ni mwidu de dwe po to na. Ko nian ni ma kiyi gan gao ne. Eri ni labi ni ni le tai sai ne. Eri ni ma kao do gan chama ye ni ta ta de ya bu dwe. Ani gaza de ni ani gaza gata do yu su je. Tabadana pyu jin no sao ye ye a tu kao ne ni ta shi me. Tabada dwe tani la inga bu du ni mwidu de. Kangju Pete, Tanigunu is the name with him, Yajau, say non shame, Pieta de. Till Lego Ganani, Jobi Bade. A wabia migo yaw no go, don't be lo Lucia Gesa, Samuel Nine. December Diani, Gonsi Gonsho Puye, Tujado Ganganyene, Dote Chemia, Shiba me. In a name with you, I don't know. Dizamala, Chauye Nima, Gudo Gamu, go Nitadalu, Pujaba, Loya Su Danyaba, Turujaja Ganyan Kani, Shithwam, Jesu Demai. Botune Mwedu Alo, Mingalaba, Natana Sene, Dizamala, Deyeniani, Konyani, Dwe. Say each other, me. Make on sweet on Taku yame. Yan Luke is a mingla case, I see me, but what the lamp for me? A dear name, a gonsi gonsho, you ye. Jetty dojin, piada gonjin, chome. Nay, any ma, kidwalu, joshi de, Lumiowe, jo bejinkan, patheta, she, pisipio dete. Doya nima, mujinkan gonjin, lapwinjin, jo bejinkan, myamajin, she de. Lay any ma, yam yali me, dekam yali me. Man and a letter guame. See the now with an apple me. Nay, any ma, two jade, beyond lane, dote moody, she go she lame. Chow any ma, Jabanguini, lewe pianaje, a cake along with Joloaje. Om your moody yashi jenny, chome. Conny any. Any near, a nigger's auntie, me, nigger, yam yam pite. A low janny, my lay, om your me, cake, it is simply me. Anya Nadolabini, Kamu Mimiate, Nedkupiate, Nia Pia Zidini Mazabi, Ludana Puba, Pono Yi Johnny Male, Ludama, Tujado Kanyan Kani, Yashi Lava Lime. Tigala Dwema Danila needs Taujani in Gani Muduri, Kanju Pide, Chazabris name Muduri. Go took up Pida de Chow go Kogan Jubide.
အနီယံပြာယံပန်းယံသုံးပြီးတော့အလို့ရှိရာကိစ္စများဆောင်ရွက်ပါအနီယံနင်းစီပန်းလေးတွေဖျားကတ်လို့ပြီးတော့လိုရာဆူတောင်းရမယ်ကာလပါပဲဆူတောင်းပြေလိမ့်မယ်ကျေးဇူးတင်ပါတယ်ဇာသပတိနေ့မွေသူအားလုံးမင်္ဂလာပါ2020ဒီဇင်ဘာလ1ရက်နေ့ရက်နေ့ခொနည်းနေ့တော်တွေမှာဘဝကံတိုးတက်မှုနဲ့အစဉ်ပြေမှုလေးတွေရှိတယ်ငွေကြေးကံကောင်းမယ်လက်ပွင့်မယ်လူပြည့်စုံမယ်ဘဝတိုးတက်မယ်ဥစ္စာတဏဖွံ့ဖြိုးခြင်းရှိမယ်ရှင်ပြိုင်မှုတွေမှာအောင်မြင်သွားမယ်ဒါပေမဲ့သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေမှာနှောင့်နှေးတတ်တာလေးတွေတော့ရှိတယ်အောင်မြင်မှုတွေကိုလည်းသာမန်နဲ့မြင့်အောင်ဖန်တီးနိုင်တဲ့အနေအထားနဲ့ကံခွင်ကောင်းတွေကိုလည်းတရက်နေ့ကနေစကြမယ်ဒီဇင်ဘာတရက်နေ့မှာခေါင်းစည်းခေါင်းလျှော်ပြည့်ရင်လည်းချက်စီတိုးခြင်းအဆင်ပြေခြင်းတွေရှိတယ်နှစ်ရက်နေ့မှာတော့ရံများမယ်တိုက်ခတ်များမယ်သူတစ်ပါးပြဿနာကိုထံကြာရောက်တိုင်းတယ်သုံးရက်နေ့ကတော့စိတ်ချမ်းမြေ့စရာတွေရှိတယ်အရာရာအဆင်ပြေခြင်းကံကောင်းခြင်းတိုးတက်ခြင်းတွေရှိတယ်လေးရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စစီစဉ်လို့အဆင်ပြေမယ်။9ရက်နေ့မှာငွေစုလိုက်ဝယ်မယ်လက်ဖွဲ့မယ်။6ရက်နေ့မှာပစ္စည်းပျက်စီးများမယ်အကုန်ကျများမယ်။9ရက်နေ့မှာလမ်းစစ်ထွင်ပြီးလှုပ်တာအကျိုးပေးတယ်။လပြင်းနေ့အနေကစားတရံကောင်းတဲ့နေ့ဤရဖျားစီတီဒီမှာသွားပြီးကုသိုလ်ကောင်းမှုပြုရင်လည်းအင်မတန်ကောင်းတဲ့နေ့ဖြစ်ပါတယ်။တနင်္လာနေ့ဇောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ရှိမယ်။အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးမှလေးခွန်ကိုကနန်းနေသုံးမှကောင်းခြင်းကံကြမ္မာနဲ့တိုးတက်ခြင်းနေရဖို့အတွက်အဖြူရောင်ပွမ်းဝင်လေးတွေဖျားလို့ပြီးအလို့ရှိရာဆုတောင်းပါကျေးဇူးတင်ပါတယ်။တောက်ချာနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်ဒီဇင်ဘာလ1ရက်နေ့ကနေစပြီးခொနည်းနေ့တော်တွင်မှာအပြောင်းလဲတဲ့တိုးတက်မှုတွေရှိတယ်မိကောင်းဆွေကောင်းထောက်ကူရမယ်လူမျိုးကွဲအကျိုးပေးတယ်မိသားစုနဲ့ပတ်သက်တဲ့ကျန်းမာရေးနဲ့ငယ်ချူကြမယ်ဥတီချက်ပြောင်းပြီးလုပ်တဲ့လုပ်တွေအကျိုးပေးတယ်ငွေကြေးကိစ္စပြောဆိုမှုအဆင်ပြေမယ်အရာဝင်းနဲ့ဆက်ဆက်တဲ့လုပ်အကျိုးပေးမယ်ပြတ်နေတဲ့ဆက်သွယ်တွေနဲ့ပြန်လဲချိတ်ဆက်ခြင်းအကျိုးပေးခြင်းရှိမယ်တရက်နေ့ကကောင်းသောကံကြမ္မာနဲ့တိုးတက်မှုရှိတယ်။ကောင်းစေကောင်းဆွေပြည့်ရဲ့လဲထူးခြားစွာကောင်းခြင်းကံကိုကြောက်မယ်။ငွေချေးကံလည်းကောင်း။နှစ်ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းဘဝတိုးတက်ခြင်းကိုကြောက်မယ်။သုံးရက်နေ့မှာမှန်းနာနဲ့လက်တွေနဲ့ကွာဟမယ်။ပစ္စည်းအပြောက်ရှပစ္စည်းများမယ်။လေးရက်နေ့မှာဥတီချက်သစ်နဲ့လုပ်ကံခြင်းရဲ့ကောင်းသောအကျိုးဆက်ကိုရမယ်။ငါးရက်နေ့မှာရပိုင်ခွင့်ဟောင်းနဲ့လက်ဝယ်ပြန်ရမယ်။၆ရက်နေ့အရာရာရှင်ပြေခြင်းကံကောင်းခြင်းလိုရာပြည့်စုံခြင်းကိုကြုံမယ်။ခொနည်းနေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်ဘဝတိုးတက်မယ်။လာပြည့်နေ့ဖြစ်တယ်။အဲ့ဒီနေ့မှာဖျားပန်ကတ်လူမယ်။အနေကစားကားတာတင်မယ်။အနေကစားကားတာတို့ရွတ်ဆိုမယ်။ဒီကဲ့သို့ဆောင်ရွက်ခြင်းဖြင့်ထူးခြားတဲ့ကံကောင်းခြင်းကိုရရှိနိုင်တဲ့ကံကြမ္မာအထင်ရှားပွင့်ပေါ်နိုင်မယ်။ဇာတ်ပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူနေ့ကောင်းတယ်။တနင်္ဂနွေနေ့တနင်္လာနေ့မွေးသူများကြောင့်ပြဿနာကိုမှဖြစ်တတ်တယ်ခွန်ငါကိုကနန်းအကျိုးပေးတယ်အဖြူရောင်ဆင်းရောင်မိခွန်ရောင်တို့ကိုဝှက်ပြီးအလိုရှိရာကိစ္စဆောင်ရွက်ပါတပြေညွတ်တညွတ်ကိုမွေးနှံသာပဲပြန်ပြီးအမြင့်တယ်မှသုံးဖို့ဖျားကတ်လူရွယ်လိုရာဆူတောင်းလိုက်ပါဆူတောင်းပြေသွားပါနိုင်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်ဒီဇင်ဘာလ1ရက်နေ့ကနေ9ရက်နေ့တော်တွင်မှာကောင်းသောပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်ရန်နဲ့ရှင်ပြီးလုံးရမယ်အတိုက်ခံတွေရှိတယ်မဖြစ်မနေလောက်ကဲမှုကြောင့်အဆုံးပိုင်းမှာတော့အောင်မြင်ခြင်းကိုကြုံမှာပေါ့မှန်းနာတဲ့လက်တွေ့ရတော့ကြွာတာပဲကိုယ်ငကိုစီစဉ်တာတော့လက်တွေ့ဆောင်ရွက်လို့မဖြစ်ဘူးဖြစ်လာတဲ့နေထောက်လုံးလိုက်ရင်လည်းထူးခြားတဲ့ကောင်းခြင်းကံကြုံမယ်
မကြီးပဲပဲခီးသွားလိမ့်မယ်မထင်မှပဲဆော်ရတဲ့ကိစ္စတွေကအောင်မြင်လိမ့်မယ်စီစဉ်နာလေးတွေတော့မလုပ်ဖြစ်ဘူးဒီဇင်ဘာ1ရက်နေ့ကကောင်းစေးကောင်းလျှော်ပြုရန်ကောင်းတဲ့ရက်ဖြစ်တယ်အဲ့ဒီရက်မှာအတိုက်ခံလေးတွေနဲ့ရှင်ပြီးလုပ်ရမယ်နှစ်ရက်နေ့မှာပေါ်ပေါက်လာတဲ့ခွေးတွေကိုလက်တွေ့သုံးချပြီးတော့တိုးတက်မှုလေးတွေရှင်မယ်3ရက်နေ့4ရက်နေ့5ရက်နေ့တားကောင်းတဲ့ရက်တွေအဲ့ရက်တွေမှာဘလောက်ခက်တဲ့ကိစ္စမဆိုအလုံးဆင်ပြေအောင်ဆောင်ရွက်နိုင်တယ်6ရက်နေ့မှာစိတ်နှောင့်ရှင်လေးတွေရှိတယ်ရန်တိုက်ခံရှိတတ်တယ်9ရက်နေ့မှာစိတ်ချမ်းသာစရာကြုံမယ်အဲ့ဒီကလာပြည့်နေနဲ့တိုက်တဲ့ဗုဒ္ဓနေနဲ့တိုက်တဲ့အနေကစားတင်ရန်ရက်ကောင်းရက်မြန်ဖြစ်တယ်အနေကစားကတ္တတို့ကိုနာယူခြင်းလဲကောင်းတယ်ဒီကာလအတော်တွင်မှာကြာသပတိနေ့တောက်ကြံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်ကိုးခွန်ငါးကနံအကျိုးပေးတယ်အနီအောင်ချက်သွေးအောင်ပန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလုပ်ကြမှာအနီအောင်ပန်းဝင်လေးတွေဖျားတင်ပြီးတော့လိုရာဆူတောင်းရမယ်ကာလဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟောင်းနေမြဟောင်းကမြအမြဲတမ်းစနေရတဲ့လေမိန်းမဟောင်းလေးကိုတောင်းတဲ့မြောင်ချက်တော့ပြောပြီးတော့ခမရခြေစူးများကြီးတက်ပါလေအားလုံးပဲမင်္ဂလာပါခမရကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်ဆန်ဒီကိုရဲ့နိုဝင်ဘာလအတွက်တပတ်တာဟောတဲ့ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခမရလူမလာပရမဘတ်အတွက်တရရနေမှာ follow ရနေသည့်တပတ်တာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဆန်းစားလေးကိုရဟောဆန်းကြီးကိုဆက်လက်ပြီးနားဆင်ပေးသွားကြပါအောင်ခင်ဗျာပြောဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်နေမဲ့ဟောဆန်းများကိုအမြဲနားဆင်နိုင်ရအတွက်လည်းမိသားက follow လေးကိုတောင်းတဲ့မြင်အောင်ချက်လောက်တော့ TV သွားကြပါခင်ဗျာအားလုံးပဲ like ရ share လေးလုပ်ပေးကြကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဆရာကြီးဆန်းစားလေးကိုရဲ့ဟောဆန်းကြီးကိုဆက်လက်ပြီးနားဆင်ပေးသွားကြပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်